နိုင်ငံတော်အာဏာကို2022ခုနှစ်ဖေဖော်ဝါရီလတရက်နေ့ကစတင်ပြီးအာဏာသိမ်းယူခဲ့တဲ့စစ်ကောင်တောင်ဟာရှမ်းမြောက်မှာမျိုးနေနေတဲ့စခန်းတွေတိုင်ခန့်ရပြီးနောက်ဒီမိုကရေစီကိုဖျက်ဆီးနှင်းတဲ့ရာယူကိုကျူးသားနေတာဖြစ်တယ်လို့နှုတ်မှထုတ်ဖော်ပြောဆိုလာပါတယ်။စစ်ကောင်စီဟာနေပြည်တော်ရှိဆုံးရှုံးခဲ့တဲ့ရှမ်းမြောက်ဒေသမှာဒီမိုကရေစီနီလန်တိုင်းတောင်းတရလွယ်ပြီးအာဏာကိုဥပဒေနဲ့ညီရာယူကိုမလုပ်ဘဲဖျက်ဆီးနှင်းတဲ့အာဏာရယူဖို့ကြိုးပမ်းနေတာသာဖြစ်တယ်လို့စစ်ကောင်ဆောင်ကပြောဆိုလိုက်တာဖြစ်ပါတယ်။ စနိုအိုင်လန်ရဲ့7မြို့နယ်ပိုင်းခြံက ARD တိုင်းပတ်သိမျိုးနယ်ရှိစစ်ကောင်စီရဲ့အနောက်တောင်ပိုင်းစစ်ဌာနချုပ်မှာတရင်တက်ဖွဲ့တွေနဲ့တပ်မိသားစုတွေနဲ့တွေ့ဆုံချိန်မှာအခုလိုပြောကြားခဲ့ရဖြစ်ပါဗျာ။ဒါအပြင်စစ်ကောင်းဆောင်ဘူဂျုံမှုကြီးမဲအောင်ဟ။သူတို့အနေနဲ့ပြည်သူတွေလိုလားနေတဲ့ပါတီဆုံဒီမိုကရေစီဆက်နေလမ်းကြောင်းပေါ်မှာရှောင်လန်းနေတာဖြစ်ပြီး။ဆမ်းမြောက်ဒေတာမှလည်းဒီမိုကရေစီကျင့်စဉ်နဲ့နှီးနှံတွေကိုလေးစားလိုက်နာရလိုအပ်တယ်လို့သူကဆိုပါဗျာ။ရွေးကောက်ပွဲအတွက်အကြိုလုံငန်းတွေပြီးစီးပါကရွေးကောက်ပွဲကျင်းပပေးမှာဖြစ်ပြီး ထပ်ပေါ်လာတဲ့အဆိုးရွားကိုအာနာလှွဲပြောင်းရွတီဆောင်ရနေတယ်လို့သူကထည့်သွင်းပြောဆိုခဲ့ပါဗါလိ။ဒါကြောင့်တပ်ဖွဲ့ဝင်တဦးချင်းစီနေနဲ့ကာကွယ်ရေးအတွက်အစဉ်အသိဖြစ်နေရဲ့လို့ဝတ်တယ်လို့စစ်ကောင်းဆောင်ကပြောဆိုခဲ့ပါဗါလိ။အလားတူပြီးခဲ့တဲ့ဇန်နဝါရီလ၄ရက်နေ့ကပြုတ်လွက်ခဲ့တဲ့လွတ်လပ်ရေးနေ့အထိမ်းအမှတ်တော့ဝင်လာဖတ်ကြားရမှာလဲ။စစ်ကောင်းဆောင်ကတနိုင်ငံလုံးအားကြဲလက်မရှိမဲဆန္ဒပေး권ရရှိစေရန်ဆောင်ရွက်သွားမယ်လို့ပြောကြားခဲ့တယ်လို့အနိုင်ရအဆိုးရွားကိုအာနာလှွဲပြောင်းပေးသွားမယ်လို့လည်းသူကဆိုပါဗါလိ။အခုလာမဲ့ဖေဖော်ဝါရီလ၁ရက်နေ့မှာ အာနာဒိန်းတက်တံကုံဆုံးတော့မှာဖြစ်ပြီးထပ်မှန်ယူစစ်ကောင်စီနေနဲ့တက်တန်း6လထပ်တိုးရင်မဖြစ်နိုင်ကြောင်းတဲ့ထပ်တိုးပါကလည်းအလွန်ရှက်မဲတဲ့လုပ်ရက်ဖြစ်ပြီးစစ်ကောင်ဆောင်နေနဲ့အာနာလွှဲပြောင်းပေးမဲ့လုပ်ငန်းစဉ်တွေလှုပ်ဆောင်ထားခြင်းမရှိဘူးလို့နိုင်ငံရေးလေးလာသုံးသပ်သူတူတူကပြောပါတယ်။